ဒီနေ့ဘာတွေထူးသလဲပြည်သူ့ကာကွယ်တပ် PDF တွေပွဲချမ်းပြီဆိုတဲ့တဲ့နဲ့မင်းအွန်လိုင်းကို ICC တရားရုံးကဖမ်းဝရမ်းမိတ်အချိန်မီထုတ်ပေးဖို့ကုလညီလာခံမှာတာမန်ကြီးဦးကျော်မိုးထွန်းတောင်းဆိုလိုက်တဲ့တဲ့တွေကိုပြောပြပေးကြပါမယ်ပြည်သူ့ကာကွယ်တပ် PDF တွေကတော့ပွဲချမ်းနေပါပြီအခုလဲပြည်သူ့ကာကွယ်တပ်မတော် PDF စစ်စင်နေမြေနှစ်တွင်းမှာရှိတဲ့တရင်တပ်ဖွဲ့တွေနဲ့ KN မျိုးသားလူမျိုးရေးတပ်မတော် KN လို့ပူးပေါင်းပြီးတော့စစ်ကောင်စီတပ်တွေကိုအမြင့်လန်းနေတာပါအခုလဲပဲခူးညောင်လေးပင်ကြော်တရာဖြစ်မှုနယ်တွင်းမှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်း9ခုကိုတပြိုင်နက်တည်းတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။အဲ့ဒါကအခုဇွန်လ25ရက်နေ့ကတိုက်ခိုက်တာလည်းဖြစ်ပါတယ်။ဇွန်လ26ရက်နေ့တုန်းကလည်းကြောက်ကြီးမြို့နယ်တွင်းမှာရှိတဲ့စစ်ကောင်စီတပ်တွေကိုပူးပေါင်းတော်လှန်ရေးတပ်တွေကတိုက်ခတ်ခဲ့ပါသေးတယ်။အဲ့ဒီနေရက်စရက်တိုက်ပွဲအတွင်းမှာတော့စစ်ကောင်စီတပ်က30ခန့်သေဆုံးပြီးတော့73ပန်း25ကိုဖမ်းဆီးနိုင်ခဲ့သလိုလက်နက်မျိုးစုံ44လက်ကိုလည်းတင်ဆက်ရမိတယ်လို့စစ်စင်ရေးနယ်မြေနှစ်ကသတင်းထုတ်ပြန်ပြောဆိုထားပါတယ်။စစ်ရေးချင်းတွေကတော့လှုပ်လှုပ်ရှားပဲဗျာ။သူလည်းပြင်ကိုလည်းပြင်ဘောလို့ကြောက်ကြီးစစ်စင်ရေးအတွင်းမှာပါဝင်တိုက်ခိုက်ခဲ့တဲ့အမှတ်နှစ်စစ်စင်ရေးနယ်မြေကိုတိုင်းစစ်ဌာနဗျူဟာ25တရင်က3-3ညနဲ့ဒုတိယတရင်မှုကတော့သတင်းမီဒီယာကိုပြောဆိုထားတာပါပြည်သူ့ကာကွယ်တပ် PDF နဲ့ KN ပူးပေါင်းတပ်တွေရဲ့စစ်စင်ရေးဖော်ဆောင်တိုက်ခိုက်ခဲ့တဲ့ကြောက်ကြီးမြို့နယ်တွင်တိုက်ပွဲတွေကစစ်တောင်းမြုံဝန်စစ်စင်ရေးအဖြစ်ဖော်ဆောင်နေတာဖြစ်တယ်လို့မြို့သားညီညွတ်ရေးအစိုးရ UNG ကာကွယ်ရေးဝန်ကြီးဌာနကအသိပေးပြောဆိုထားပါတယ်အမှတ်နေစစ်စင်ရေးနယ်မြေတွင်းမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုတပြိုင်တည်းဝင်ရောက်တိုက်ခိုက်တဲ့စစ်ရေးဖော်ဆောင်မှုတွေကိုဆက်လက်လှုပ်ဆောင်သွားမယ်လို့လည်းအမှတ်နေစစ်စင်ရေးနယ်မြေသတင်းပြန်ကြားရေးတာဝန်ခံကလည်းသတင်းမီဒီယာကိုထုတ်ပြန်ပြောဆိုထားပါတယ်စစ်ရေးကတော့ပိုင်နိုင်စစ်စင်ရေးတွေကိုနိုင်တဲ့အပိုင်းကနေစပြီးတော့ဆက်လက်လှုပ်ဆောင်သွားမှာပါတိကျတဲ့အတိုင်းပဲစစ်စင်ရေးနယ်မြေတွေကတပြိုင်တည်းဖော်ဆောင်မှုတွေကရခိုင်ကလေးကလည်းလှုပ်ဆောင်နေကြဆိုတော့လည်းကျွန်တော်တို့ပုံစံတိုင်းပဲဆက်သွားမှာဖြစ်တယ်လို့စစ်စင်ရေးနယ်မြေနဲ့သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူကဇွန်လ25ရက်နေ့ကပူးပေါင်းတပ်တွေကမြို့နယ်3ခုမှာရှိတဲ့စစ်စခန်း9ခုကိုတပြိုင်တည်းတိုက်ခိုက်အပြီးစစ်စင်ရေးပြီးမှာတော့အခုလိုပြောဆိုလိုက်တာလည်းဖြစ်ပါတယ်အခုတိုက်ခိုက်ခဲ့တဲ့ရန်ကုန်မန္တလေးလမ်းဟောင်းရန်ကုန်မန္တလေးအမြန်လမ်းနေရာမှာရှိတဲ့စစ်ကောင်စီကထောက်ပို့လမ်းကြောင်းအလွယ်တကူရောက်ရှိနေတဲ့နေရာတွေကိုစစ်ရင်အလုံးနဲ့အမြဲတမ်းတုံ့ပြန်နေတယ်လို့လည်းပြောဆိုထားပါတယ်အခုလက်ရှိစစ်ရေးအခြေအနေအရစစ်ရှိန်မြင့်လာတဲ့အမြလမ်းမိုင်းစိုးမိုးရေးမှာရုတ်တရက်ရှောင်းတကင်ဝင်ရောက်စစ်ဆေးမှုတွေပြုလုပ်တာဖြစ်လို့ပြည်သူလူထုတွေဘက်ကလည်းပူးပေါင်းဆောင်ရွက်ပေးကြဖို့ပြည်သူ့ကာကွယ်ရေးတပ်မတော် PDF တွေကလည်းအသိပေးပြောဆိုထားပါတယ်ပြည်သူ့ကာကွယ်ရေးတပ်မတော် PDF တွေရဲ့အမှတ်နှစ်စစ်စင်နယ်မြေအတွင်းမှာဆိုရင်ပဲခူးတိုင်းအေရဝတီတိုင်းရန်ကုန်တိုင်းနဲ့နေပြည်တော်စတဲ့တိုင်းစစ်ဌာန၄ခုပါဝင်ပြီးတော့ပဲခူးစစ်ဌာနအနေနဲ့ပဲခူးတိုင်းတွင်စစ်စင်ရေးဖော်ဆောင်မှုတွေကိုအရှိန်မြင့်လှုပ်ဆောင်မယ်လို့လည်းပြောဆိုထားပါတယ်ပြီးခဲ့တဲ့လတွေတုန်းကလည်းစစ်ကောင်စီတပ်စခန်းတွေကိုတပြိုင်တည်းတိုက်ခိုက်ကြပါဝင်ပဲခူးတိုင်းတွင်မှာရှိတဲ့ကြော်တကားရေးသားရှိဖြူအုတ်တွင်းမင်းလာကြောက်ကြီးနတလင်းရွှေချင်းပဲခူးစတဲ့မြို့နယ်တွေအတွင်းမှာပဲရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုလည်းတိုက်ခိုက်ခဲ့ပါသေးတယ်နောက်ထပ်ပြပြပေးခြင်းတဲ့သတင်းကတော့မင်းအွန်လိုင်းကို ICC တရားရုံးကဖမ်းဝရမ်းအမိန့်ထုတ်ပြန်ဖို့ကုလညီလာခံမှာတာမန်ကြီးဦးကျော်မိုးထွန်းတောင်းဆိုလိုက်တဲ့သတင်းကိုလည်းပြောပြပေးကြပါတယ်မြန်မာပြည်သူတွေကိုအကြမ်းဖက်စစ်တပ်ရဲ့စစ်ရာဇဝတ်ရန်စွမ်းတွေကာကွယ်ပေးနိုင်မှုအတွက်တရားခံမင်းအွန်လိုင်းကိုနိုင်ငံတကာရာဇဝတ်ခုံရုံး ICC ကဖမ်းဝရမ်းအမိန့်အချိန်မီထုတ်ပေးဖို့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တာမန်ကြီးဦးကျော်မိုးထွန်းကတောင်းဆိုလိုက်တာပါအမေရိကန်မှာရှိတဲ့ကုလရုံးချုပ်မှာလွတ်တဲ့ R2P စည်းဝေးမှာတာမန်ကြီးကအခုလိုမျိုးတောင်းဆိုလိုက်တာလည်းဖြစ်ပါတယ်မြန်မာနိုင်ငံမှာလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေရဲ့တရားခံမင်းအွန်လိုင်းကိုဖမ်းဆီးပြီးတော့နိုင်ငံတကာရာဇဝတ်ခုံရုံးမှာစစ်ဆေးဖို့အတွက်နိုင်ငံတကာရာဇဝတ်ခုံရုံးရှင်းတွေကပြီးခဲ့တဲ့2024ခုနှစ်နိုဝင်ဘာလအတွင်းကဝရမ်းလျှောက်ထားခဲ့တဲ့ပေါ်ကိုကြိုဆိုလိုက်ပြီးတော့ချိန်မာတွေအနေနဲ့နိုင်ငံတကာခုံရုံးရဲ့ဖမ်းဝရမ်းမိန့်ကိုလည်းအချိန်မီထုတ်ပေးဖို့တိုက်တွန်းလိုက်တာလည်းဖြစ်ပါတယ်။ဒါမှပြည်သူတွေရဲ့အသက်အိုးအိမ်စီစဉ်တဲ့စစ်တပ်ရဲ့ရာဇဝတ်မှုတွေရန်စွဲရနေကောက်ကွယ်ပေးနိုင်မှာဖြစ်တယ်လို့လည်းတာမန်ကြီးကတော့ကုလအစည်းအဝေးမှာထည့်သွင်းပြောဆိုလိုက်တာပါ။မြန်မာမှာစစ်အုပ်စုအနေနဲ့ပြည်တွင်းတရားဥပဒေစိုးမိုးရေးကိုဖျက်ဆီးထားတဲ့အပြင်အကြမ်းဖက်မှုတွေနဲ့ဖိနှိပ်ချုပ်ချယ်မှုတွေကိုစနစ်တကျဆက်လက်ကျူးလွန်နေခြင်းကိုကြီးချင်းအဖြစ်လူသက်နဲ့ပြည်ပဆိုင်ရာဥပဒေတို့ဟာအရေးမဆက်တာကိုမျက်နှာပြောင်စွာပြသနေတယ်လို့လည်းတာမန်ကြီးကနိုင်ငံတကာတို့ကိုအသိပေးပြောဆိုလိုက်ပါသေးတယ်။စစ်အုပ်စုအနေနဲ့အခုလက်ရှိမှာတော့ပြည်သူတွေပေါ်ရက်စက်ကြမ်းကြုတ်မှုတွေကိုဆက်လက်ကျူးလွန်နေပြီးတော့စစ်မှတ်ပြုလာလို့လည်းနေ့စဉ်နဲ့များတိုးမြင့်လှုပ်ဆောင်နေတယ်လို့လည်းတာမန်ကြီးကပြောပါတယ်။အခုလက်ရှိမှာတော့မြန်မာစစ်အုပ်စုအနေနဲ့ပြစ်ဒဏ်ကင်းလွတ်ခွင့်ကိုအသုံးချပြီးတော့လူမဆန်တဲ့လုပ်ရက်တွေကိုစာတို့ကျူးလွန်နေပြီးပြည်တွင်းဥပဒေတွေနဲ့အာဒူဘီရဲ့စီမင်းအနှစ်သာရအပါအဝင်ပြည်ပဆိုင်ရာဥပဒေတွေကိုပါချိုးဖောက်လျက်ရှိတယ်လို့တာမန်ကြီးကပြောဆိုထားပါတယ်။နိုင်ငံတိုင်းမှာအထူးသဖြင့်လုံခြုံရေးကောင်စီအနေဖြင့်တုံ့ဆန်းမှုတွေနဲ့ညီညွတ်တဲ့ပူးပေါင်းဆောင်မှုတွေရှိတဲ့ချင်းကပ်မှုမျိုးနဲ့စုပေါင်းပြီးတော့အရေးယူဆောင်ချက်တွေချမှတ်ရမယ်လို့လည်းပြောဆိုထားပါတယ်။ကုလလုံခြုံရေးကောင်စီအနေနဲ့ကောင်စီရဲ့ဆုံးဖြတ်ချက်2669ကိုအခြေခံပြီးတော့အရေးယူဆောင်ချက်တွေကိုပို့ပြပြီးတော့လေးလာစောင့်ကြည့်မှုနဲ့အစီရင်ခံမှုရန်တွေပါဝင်တဲ့ဆုံးဖြတ်ချက်ကိုထပ်မံချဖို့အထူးလိုအပ်နေပြီလို့လည်းကုလအစည်းအဝေးမှာတာမန်ကြီးကတော့တိုက်တွန်းပြောဆိုထားပါတယ်။